ဆဘူးလောက်ကလာတဲ့ညီကောင်မတော်ကြတွေ့ကြတော့ဒီမှာ station မှာလုပ်ပြီးသွားရင်လောက်ခတ်မဲ့လူရှာရနော်ကျွန်တော်အဲ့ဒါတော့နည်းနည်းကျင်းစီပြောရတယ်ငါဒီလူကို attention ရအောင်ဘေးတိစိတ်ကိုသားမယ်ပြီးလို့ရှိရင်ကောင်းကောင်းမကောင်းကောင်းဖြုတ်ရှားပြစ်မယ်ဟုတ်တယ်ဟုတ်တယ်ပြုစုကဒီသဘောနဲ့ပဲသွားနေရကျွန်တော်တို့အဲ့လိုပြောလိုက်လို့ဟာလေးဟာမနာရသွားတဲ့လူတွေကိုသူကမကောင်းလို့ပြောတာမဟုတ်ဘူးနော်သူတို့တော်တယ်အရင်သူတို့တော်တယ်တော်လို့လည်းရတာပါတော်လို့လည်းရတာပါဒါပေမဲ့သူတို့ plan အတိုင်းကိုတိုးနေတာကိုနိုင်မယ်တစ်ခုနဲ့ကိုရုပ်တစ်ခုလေးကို TV ဖန်သားပေါ်မှာပါယုံလေးနဲ့ကိုတိတ်ခါတွေကိုအကြဆုံးအခန်းစီရှင်ဘူးတကယ်တော့ဝါသနာပါတဲ့တကယ်ကိုဒီဒီလောကတွေကိုရှောက်မယ်ဆိုလို့ရှိရင် Master Chef ပိုင်ကိုပြိုင်တဲ့နဲ့ဒါကကြတော့လူမျိုးမျိုးစိတ်ထွေတယ်ပေါ့ဗျာဥပမာအစိုးရကအကောင့်ပေါ်တော့ပုံမြင်လေးတောင်ပြောရရင်သေးတယ်။အဲ့ရမင်းအဲ့ကြောက်ဖိတ်ကြမယ်အပေါ်မတက်နိုင်တော့သေတော့မယ်ပုံစံမျိုးပေါ့နော်။ဒါမျိုးကြိုးစားပြီးရုံးကလာအဲ့ဒီပုံစံမျိုးပါ။အဓိကကတော့ तू ကအဝင်ပြိုးကိုလူတွေကဥပမာဘက်ကွန်မြန်ဘက်ရီဗျူးတဲ့တယ်။မှားလားဆိုလို့ရှိရင်မှားတယ်။မှားလားမှားဒါပေမဲ့အဲ့ဒီဟာမှားတဲ့အမှားကဟိုလိုမျိုးအမှားမဟုတ်ဘူး။ဘုံမြန်မှာ तू အမှားပါလို့ပြောတာ group နဲ့တော့အမှားဖြစ်သွားတယ်။ဟိုဘက်ကအမှားလေအဲ့ဒီအမှားရောက် तू ကအောင်မြင်လာတယ်အဝင်ဖို့ရအမားကြောင့်ကိုသူကအောင်မြင်တဲ့ရေသုံးထက်တိုင်းဖြစ်လာတယ်ကိုရောက်လာတယ်ဒါပေမဲ့အဲ့ဒီဟာပိုကောင်းတယ်ဒါပေမဲ့ဆိုတော့လူတွေတိတယ်ကျွန်တော်ဒါပေမဲ့တခုပြားလူတွေကကြွားကြတယ်ဒီမှာကျွန်တော်မြန်မာနိုင်ငံကလည်းဘယ်လောက်ထိကြွားကြလဲသိလားဖိုလူတယောက်ဆင်းရင်နေပြီးစားစားမရှိဘူးဆိုလို့ရှိရင်အဲ့ဒီနေရာမှာဝိုင်းပြီးတော့ပုံသွားပြီအဲဒီလူတယောက်ကရောင်းမကောင်းဘူးဆိုလို့ရှိရင်ตัวแบบ negative positive against ball ကိုလိုက်ရတယ်လေဒီဘုဒ္ဓဘာသာနိုင်ငံမှာခလုံးဂျူနာတော်များတယ်အဲ့အလူတွေရရတာပေါ့ပါအဲ့အဲ့လိုပုံစံမျိုးလားဒါပေမဲ့အဝင်ဖြုတ်လောက်တာမှားတယ်ဒါပေမဲ့သူရမှားတာကကောင်းသောမာရှင်ဖြစ်တယ်ကောင်းသောမာရှင်ဖြစ်တယ်ဘာပဲကောင်းမှားလဲငဂိုရီကဘလားဘလားရောင်းရတာဘလားအခုရောင်းရဘလားရောင်းရတစားနဲ့၅စားတက်သွားတယ်နော်တစားကနေ၅စားတက်သွားတယ်1000ကျောင်းတော့နော်ဒါသူရအမားကနေအောင်မြင်လာတဲ့အမားလေအဲ့ဒါဒါကိုအမားကနေကြည့်လို့ရှိရင်အမားက20ရာခိုင်နှုန်းကောင်းသွားတာက80ရာခိုင်နှုန်းတော့ဒီကဖြစ်သွားတယ်ဆိုတော့ကျွန်တော်ဝမ်းတာတယ်ဒါမျိုးအမားကျွန်တော်လေးမှားရှင်တယ်အဲ့လိုမျိုးမှားကိုကျွန်တော်ဟမ်းမွေးတွေကိုလေအဲ့လိုမျိုးလာမှားဖို့ဖိတ်ခေါ်ရဲလွှမ်းပြလိုက်အဲ့ရောင်းရတစ်ဆက်ကနေငါးဆက်ရပြီးပြီလွှမ်းပြလိုက်အဲ့လိုမျိုးလွှမ်းပြရတယ်ဖိတ်ရမလားဖိတ်နာနေရလို့ပြရအဲ့လိုမျိုးလာစားပြီးတော့လွှမ်းပြပါလမ်းပြပေါက်တော့မိုက်ဘူးစီစဉ်ဘူးအမေမိုက်ဘူးမလုံးနဲ့လမ်းပြမိုက်ဘူးမလုံးနဲ့တော့ပါအသာပြောတာပါဟုတ်ကဲ့ပါအသာပြောတာပါဟုတ်ကဲ့ပါတယောက်ကတိုက်တူတဲ့လူမျိုးလားပဲတဲ့ကစကင်ညာအဲကြာပြီဗျစီစဉ်2ကျွန်တော်စီစဉ်2စကတဲ့ကခန္ဓာအစီအစဉ်စကတဲ့ကခန္ဓာဆိုတော့ညနေတရားအချင်းချင်းနဲ့တောင်းတယ်ဝေဖန်တယ်ထောက်ပြတယ်အမတယ်ထောက်ပြတယ်အဲ့လိုမျိုးလေးဆိုကျွန်တော်ကဆိုကျွန်တော်ကကျွန်တော်ရဲ့ senior ပေါ့ဗျာဒါပြလို့ကျွန်တော်ကသူကကျွန်တော်က1လေ1ဆိုတော့ကျွန်တော်အကောင်ပြည့်အခုလေးကျွန်တော်ကဖိတ်ခွေတယ်သူကအကိုလာခဲ့အောင်ကိုနေဆိုဖိတ်တယ်ဟာလာခဲ့အောင်ဒီဟာလေးကိုလာကြည့်ပေးအောင်ဟာဘယ်လိုပုံစံမျိုးရှိတယ်ဘယ်လိုမျိုး idea ရှိတယ်လဲကျွန်တော်အကြံဉာဏ်ပေးအောင်ကျွန်တော်တောင်းဆိုတာအာသူတောင်းဆိုလို့သူထောက်ပြလို့ရှိရင်ကျွန်တော်ကဒီဟာလေးပြင်ပြီးတော့လုံးတဲ့နေရာကိုလုံးမယ်အဲ့လိုပုံစံမျိုးပေါ့နော်ကျွန်တော်ကြီးဟာခွက်တွေကိုသူရှာခိုင်းတာဟုတ်ဟုတ်အဲ့လိုပုံစံမနေ့ကရမနေ့မတနေ့မနေ့ကနော်ကျွန်တော်မနေ့ကရောက်လာတယ်မနေ့ကကြည့်တော့ဟိုခုနကပြင်ဆင်လာတာကြောင့်လုံးဝမလိုအပ်တဲ့အပိုင်းတွေအများကြီးတွေ့တော့နော် decoration လာတယ် decoration ကတော့အခုဆိုစိုင်နော်တူတူရေနော်ထိုင်နေဝိုင်းနေပါလေဆိုတာနောက်တော့ show kitchen တွေလောက်ထားတာမိုက်ရ show kitchen တွေနဲ့ပတ်သက်ကျွန်တော်တေချာကြည့်တယ် kitchen နဲ့ပတ်သက်ရင်တော့ကျွန်တော်တေချာပို့ကြည့်ရပါတော့မိုက်တယ်ဆောက်ထားတဲ့ system ကောင်းတယ်နောက်တော့ train ပေးတယ်အော်ဝန်ထမ်းလေးပေါ့ဒီချိန်မှာခုနကဆို train ပေးတယ်ငွေကြီးအကုန်ကြခံပြီးနှစ်လောက်ရှင်ဟုတ်လားအဲ့ဒါမျိုး train ပေးတာဆိုဝန်ထမ်းတွေလည်းအဲ့လိုလုပ်ခံအများကြီးရတယ်ဝန်တာရဲ့နောက်တစ်ခုတေချာ train ပေးတာပြီးတော့မှဆိုင်ုံဖွင့်တဲ့ဖွင့်တာဖြစ်တဲ့အတွက်လေကျွန်တော်အဲ့ drop ကိုကျွန်တော်ပို့ပြီးတော့ဝန်တာတယ်ခုနကဆိုတော့ကိုဝန်တာတယ်ပေါ့နော်ကလေးအတွက်လည်းပို့ဝန်တာတယ်ကလေးတွေအလုပ်ကိုစီရကြတယ်ဆိုဦးလုပ်ခိုင်းလေးတွေဆိုလို့လုပ်နေကြတယ်ပေါ့နော်အလုပ်ကလာလျှောက်လို့ရလားကျွန်တော်ကကလေးတွေပေါ့အဲ့ရတာပေါ့ရတာတော့မဆာချက်ပြိုင်ခဲ့တဲ့လူချင်းချင်းဆိုတော့ဘုကတို့စိတ်ကံစားချက်တွေရှိတယ်။ဒါထဲမှာလား။အာကျွန်တော်ပြောနေရပဲ TV တော့ရိုက်ခွင့်ရှင်ပါတယ်။အဲ့လာဒီဒိုးတော့ထွက်တာလေ။ဘုတကယ်တကယ်ရိုက်ခွင့်ပြစ်တာ။ဟုတ်တယ်ဟုတ်တယ်။တကယ်ရိုက်ခွင့်ပြစ်တာကျွန်တော်။အမေကဘုနဲ့ဆိုင်ရှာပြစ်တယ်။ပြီးလို့ရှိရင်။ဘုကောင်းတယ်ဆိုပြီးတော့ကျွန်တော်ကမကောင်းဘူးပြောတာလေ။အဲ့ဒါကကျွန်တော်ကတော်တော်လေးပဲ။အဲ့နေရာလေးတကယ်ကောင်းတာဗျာ။ရှေကောင်းတာကျွန်တော်ကလုံးဝကိုကျွန်တော်တက်ထားတဲ့ပညာလေးကိုမိန်ကုန်ရောင်းကုန်ချပြီးလောက်ကြလဲသူတို့က finalist တက်နေပြီလေဟုတ်တယ် grand final ရောက်လို့ပါတယ် grand final ရောက်တဲ့မှာဆို finalist တက်နေပြီအဲ့ဒါဆိုတော့
အဲ့ပြန်လှမ်းလို့နေစာစာမျက်နှာတွေအတိဖြစ်ကုန်တော့မှာပဲအဲ့ကျွန်တော်အဲ့လိုဆိုတော့ကျွန်တော်ကမခံနိုင်ဘူးလေမခံနိုင်ဘူးဆိုတော့အဆင်မပြေဘူးအဆင်တကယ်လေးကောင်းကျွန်တော်ကကျွန်တော်ယုံကြည်လို့ပြောတာမဟုတ်ဘူးတကယ်လေးအဆင်ပြေခဲ့ပါတယ်လုံဝတ်ရှေလောက်ထားတာကျွန်တော်အဲ့တက်တက်ပြန်အကောင်လုံးထုတ်လို့ခါတာအဲ့ဒါကို तू ကနိုင်စုံမင်းဟာအကောင်ဆုံးပဲလေရှေကောင်းတယ်ဒါအကောင်ဆုံးပဲအဲ့လိုနိုင်စုံမင်း approach ဖြတ်ထွက်သွားလိုက်တော့ခေါင်းမမနဲ့ထွက်သွားတာတော့လုပ်နေပြီအဲ့တော့တောင်းတော့စိတ်မကောင်းဖြစ်ရအောင်နော်ဟုတ်တယ်ကျွန်တော်ကိုနိုင်စုံဆိုကျွန်တော်သိတာအရင်ကစပုံးမှုဒီစပုံးမှုလောကမှာလွတ်တယ်ပေါ့နော်ကျွန်တော်လည်းစပုံးမှုလောကမှာလွတ်တယ်အဲ့တော့ဟိုဒီစပုံးမှုလောကနေလာတဲ့လူတွေအချင်းချင်းကိုနားလဲကိုမြင်တယ်ပေါ့နော်ကျွန်တော် home cook level နဲ့ကြောင်မတူနည်းနည်းလေးမတူဆိုတော့ကျွန်တော်ဟိုခွဲခြားတာမဟုတ်ဘူးကျွန်တော်ကစပုံးမှုလောကမှာ block ပင်မနဲ့ဘယ်လိုမျိုးတွေလောက်ရကျွန်တော်သိတယ်လေပြီးတော့ကိုနိုင်စုံဆိုလည်းဟိုရကြတယ်တကယ်တမ်းတော့အဲ့ပြန်ဝဲမှာဆိုရင်ကိုနိုင်စုံက final မှာ fight ရမှာအဲ့ပွဲအရန်ကြိုက်ကျွန်တော်တို့မျောလန်းကျွန်တော်ဆိုမျောလင့်တာကကိုနိုင်အဲ့ဒုတိယ season မှာဆိုရင်ကျွန်တော်မျောလင့်ထားတဲ့ဒီ finalist နှစ်ယောက်ကအာကာနဲ့ကိုနိုင်စုံနဲ့အဲ့လားမှာပွဲကလှတာလေနော်အဲ့ဒါကိုနိုင်စုံအဲ့လိုပြုတ်သွားတဲ့အတွက်စင်ကောင်းဝင်ပါဆိုနေကိုရောအဲ့တော့အကြောင်းလေးပြန်ပြီးတော့အခုလားသူတို့ပြေးကြည့်လားမတွေးတော့ပါဘူးဘာလို့လို့ညာလို့ရီးစားအောင်ပြည့်စုံပြည့်ပြည့်လေးတာအဲ့လိုကျလို့ပြချလိုက်တာအိုင်ဒီယာကိုဖဲမဖြစ်ဘူးထင်တယ်မဟုတ်ဘူးကျွန်တော်ကဒီ master chef ကိုဘယ်လိုပြန်လဲဆိုလို့ကျင်ဒါကဟိုဘယ်လိုမျိုးသူတို့မှာကျွန်တော်စိတ်ထင်ပြရတော့ plan ရှိတယ် entertainment တစ်ခုအဲ entertainment showcase သူက plan ရှိတယ်ငါဒီလူကို attention ရအောင် beauty sweet ကိုသားမယ်ပြီးလို့ရှိရင်ကောင်းကောင်းမကောင်းကောင်းဖြုတ်ချပြစ်မယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ဒီသဘောနဲ့ပဲသွားနေရကျွန်တော်တို့အဲ့လိုပြောလိုက်လို့ဟာလေးဟာဝင်နာရသွားတဲ့လူတွေကိုသူကမကောင်းလို့ပြောတာမဟုတ်ဘူးနော်သူတို့တော်တယ်အရင်တော့သူတို့တော်တယ်တော်လို့လေးရတာပါတော်လို့လေးရတာပါဒါပေမဲ့သူတို့ plan အတိုင်းကိုတူနေတာအကားလို့ပါလို့ဆိုတော့တော်ပါတယ်တော်တယ်တော်တယ်တော်တယ်မာတင်လို့ဆိုတော့တော်တယ်ဝင်နာရတဲ့လူတွေကလည်းထိုက်တန်လို့ရတယ်ကန်တခုပေါ့နော်ဒါပေမဲ့ကျွန်တော်တို့က show တစ်ခုကိုကျွန်တော်တို့ကဝင်ပြီးတော့ကစားပေးရတဲ့ပုံစံဖြစ်သွားတယ်အဲ့ဒီအချိန်မှာတော့ဒါနာခုနောက်ပိုင်းမှာနားလည်သွားတယ်နော်နားလည်တယ်မလားအဲနားလည်တယ်ခုကပြန်ခေါ်လာပြန်မခေါ်ဘူးလားခေါ်တယ်လေခေါ်တယ်ရှိတဲ့ဟာလေးတော့ကြားသွားပါဦးရှိတဲ့ image လေးတော့အောက်ကိုဒေါဟုန်နဲ့ပြုတ်ပြသွားတယ်အဲ့အချင်းအချင်းလည်းပေးရရနော်အချင်းအချင်း3လလောက်ပေးရမှာအဲ့အဲ့အဲ့လည်းပါတော့နော်ဟုတ်ကဲ့ပါအဲ့တော့ပြိုင်မဲ့လူတွေကဘာများအကျဉ်းချန်ပေးချင်တာမျိုးရှိနောက်ထပ်အစ်တေလားအဲ့ပြန်ရဗောကိုပြင်ချင်ပြင်ချင်မပြိုင်နိုင်ဘူးကျွန်တော်ကကျွန်တော်ပြောလို့တယ်ကျွန်တော်ဗီဒီယိုမှာလည်းကျွန်တော်ပြောလို့တယ်ပြိုင်ဝဲဝင်မဲ့လူတွေက plan နှစ်ခုရှိတယ်ရွယ်ချက်နှစ်ခုရှိရမယ်စပုံမှုလောကလူတွေကနေတော့ပြိုင်ရင်တော့နည်းနည်းတွေးတာအော်အရင် feeling မထားနဲ့ဒုတိယချက်ကကျတော့အပြင်မှာဒီ social media platform တစ်ခုမှာအလုပ်လုပ်ချင်တဲ့သူမျိုးဆိုရင်တော့ဒီ master chef ဝင်ပြိုင်အဲ့မှာပဲတခါရဲ့ဟိုဒီ game တစ်ခုကစားသွားပြီးတော့အပြင်လောကကိုလည်းဆက်ပြီးတော့ social media platform တစ်ခုကိုရှောက်လမ်းပေါ့နော်ကျွန်တော်အကြံပေးချင်တယ်ဆာဗမှုလောကညီကိုတွေကတော့တချို့တော့ပြိုင်မှာမဟုတ်ဘူးကျွန်တော်သိတယ်ဒါပေမဲ့တချို့ကြောက်တယ်အရင်ပြိုင်နေတဲ့ညီကိုမောင်နှမတွေရှိတာကိုကျွန်တော်မြင်နေရတယ်အပြိုင်မယ်ဆိုရင်အရင် feeling မထားနဲ့ပုံမှန်လေးပဲပေါ့နော်ပြိုင်စားရှိရပြိုင်သွားနောက်ပြိုင်အဲ့ရနေတစ်ဆင့်ထပ်ပြီးတော့ချားတူလုပ်ပေါ့နော်ဆာဗမှုလောကလာတဲ့ညီကိုမောင်နှမတွေတွေ့ကြတော့ဒီ master chef မှာလုပ်ဖို့သွားရင်လောက်ခတ်မဲ့လို့ရှားရနော်ကျွန်တော်အဲ့ဒါတော့နည်းနည်းချင်းစီပြောရတယ်master chef ကဆင်းလာရဆိုပြီးတော့ကျွန်တော်တို့ဝိုင်းပြီးတော့လေအဲ့လိုမစပုံးလို့ကနည်းနည်းလေးကျင်လေကျင်လာတဲ့အချိန်တွေလည်းရှိဘူးတယ်ဆိုတော့ကျွန်တော်ဒါကျွန်တော်ရဲ့အတွေ့အကြုံလေးကိုပြောပြတာပေါ့နော် master chef တိုင်ဝင်ရလားကျွန်တော်က master chef ကိုဘယ်လိုပုံစံမျိုးနဲ့မြင်လဲဆိုလို့ရှိရင်ဘဝတက်လန်းအတွက်တထောင်တနေရာမဟုတ်ဘူး sporting အများကြီးရနိုင်တယ်ကောင်းတယ်ဟုတ်တယ်တကယ်လို့သူသားတကယ်တမ်းဒီထေသေးဝန်ဝန်ကိုစိတ်ဝင်စားမယ်စပုံးမှုလို့ကဟိရှက်ဝတ္တနာပါမယ်စိတ်ဝင်စားမယ်သူတကယ်လည်းတိုးတယ်ဆိုလို့ရှိရင်လုံဝပြိုင်မဲ့နဲ့ဟုတ်တယ်ဟိုလိုမျိုးမတက်တစ်ခေါက်နဲ့တော့ကျွန်တော်လုံမပြိုင်စေချင်ဘူးဟုတ်တယ်ဟုတ်တယ် image ထိခိုက်တယ်သိခါကြတယ်ဥပမာကိုယ်နိုင်မယ်တစ်ခုနဲ့ကိုယ်ရုပ်တစ်ခုလေးကို TV ဖန်သားပေါ်မှာပါယုံလေးနဲ့ကိုယ်သိခါတယ်ကိုအကြဆုံးမခံစေချင်ဘူးတကယ်တော့ဝါသနာပါတဲ့တကယ်ကိုဒီလောကတွေကိုရှောက်မယ်ဆိုလို့ရှိရင် master chef ပြိုင်ကိုပြိုင်တဲ့နဲ့ဟုတ်တယ်ဒီတော့ကတော့နာမည်ရမှာတိကျပြီ။နာမည်တစ်ခုနဲ့ပေါ့နော်။ကျွန်တော် platform တစ်ခုရှောက်မယ်ဆိုတော့ကြိုက်ပါ။ကျွန်တော်တို့အားပေးတယ်နော်။ကျွန်တော်တို့ကိုအောင်ခလို့ဆိုရတယ်လူသိမြတ်လာတဲ့ဒီ master chef တောင်းလူသိမြတ်လာတာ။အဲ့တော့လည်းကျေးဇူးတင်တယ်။ကျေးဇူးအများကြီးတင်တယ်အများကြီးတင်တယ်။ကျွန်တော်တို့ master chef မကြည့်လို့ရှိရင်ကျွန်တော်တို့မသိပါဘူး။အောင်ဝင်ဖြိုးလေးသိမှမဟုတ်ဘူး။နိုင်စုံဆိုတဲ့လူတွေလည်းသိမှမဟုတ်ဘူး။မတချက်ကအများကြီးတော့ sporting ဖြစ်ပါတယ်အများကြီးပါတခါတော့ sporting ကတော့အများကြီးဖြစ်တယ်အဲကိုယ်တိုင်တော့ရှောက်လန်းရမယ်နော်ကျွန်တော်တို့ရှောက်လန်းရပါတယ်ဟုတ်ကဲ့ပါ